Xe mute thôi. Mute ပြီးပြောရလားသူတို့က record ဟို internet line မရကြလို့လေမန်လေးဘက်ကကလေးတွေနဲ့အခုက recording လေးလုပ်ပေးလိုက်အောင်ပါသူတို့ကနောက်တစ်ခေါက်လည်းသူတို့ပြန်တင်ပေးလို့မကောင်းဘူးเนาะဟောဆိုအချိန်ပြန်ပြီးတော့ဒါနောက်တစ်ခေါက်ကျတော့တင်ရတဲ့ခါကျတော့ link တွေပြတ်သွားအောင်ဖြစ်လို့ adverb ရှိတယ်တဲ့ adverb ကဘာရှိအောင်ဆိုတော့ adverb ကဟာလား adverb ကတဲ့ဒီ verb တွေကိုတဲ့သူကဘာလို့တောင် describe လုပ်တာကိုပြောတာတဲ့ verb တွေကိုထပ်ပြီးတော့ချဲ့ပြောတာပေါ့နော်အဲ့မှာနှမျိုးနှစားရှိတယ် verb မျိုးစား state verb တွေနဲ့ပြီးတော့ဗာ state verb တွေနဲ့ action verb တွေနဲ့နှမျိုးနှစားရှိတယ်တဲ့အဲ့ state verb နဲ့ action verb မှာဘာကိုပြန်ကြည့်မလို့ဆို action verb ကိုကြည့်တာများတယ်တဲ့နော် action verb ကိုကြည့်ပြီးပြောတယ်ဘယ်လိုလုပ်တာတော့ဘယ်ချိန်မှာလုပ်တာတော့ဘယ်နေရာမှာလုပ်တာတော့ပေါ့ဟာတာတွေကြည့်တာများတယ်အဲ့တော့ adjective တွေကိုအကုန်လုံး adverb ပြောင်းကျင်လို့ရှိရင်ဘာပေါင်းပေးရအောင်နော်ဒီမှာ ly ပေါင်းပေးရမယ်เนาะ ly ပေါင်းပြီးတော့အဲ့ ly မှာ manner how နဲ့ဆိုလို့ရှိရင် ly ပေါင်းတာ how ly ကတခြားနေရာမဟုတ်ဘူးเนาะဒီမှာနှစ်ခုသုံးခုရှိတယ် manner ရဲ့ time ရဲ့ place ရဲ့သုံးခုရှိတယ်အဲ့သုံးခုရှိတဲ့ထဲမှာဘယ်ဟာကိုပြောင်းအောင်ဆိုဒီ manner တစ်ခုပဲပြောင်းတာเนาะအဲ့တော့ manner လေးတစ်ခုကိုပြန်ပြီးတော့သတိထားပြီးတော့ပြောပြရဟုတ်လားเนาะ manner လေးတစ်ခုကိုပြောပြရဟုတ်လားအဲ့တော့အဲ့ manner ကို adjective adverb ပြောင်းရင် adjective တွေအားလုံး ly ပြောင်း ly ပေါင်းအဲ့လိုပေါင်းတဲ့အခါမှာလည်းဒီမှာ e ဆုံးတဲ့ကောင်တွေရှိတယ်ဟာလားဒီမှာ e ဆုံးတဲ့ကောင်တွေကိုပေါ့ e ကိုဖြုတ်ပြီးတော့ ly ကတ်ပေးတယ်နောက် l မှာကြီး i ဆုံး y ဆုံးတဲ့ကောင်တွေကို i ပြောင်းပြီးတယ် i ပြောင်းတယ် i ပြောင်းပြီးတော့မှ ly ကတ်တယ်နောက်အဲ့ဒါလေးသတိထားပေးနောက်တစ်ခုက careful ဆိုလို့ရှိရင် carefully ဖြစ်သွားတယ် really real ဆိုရင်မှာ really ဖြစ်သွားတယ်အဲ့မှာ really လို့မထွက်အောင်နော် really နောက်တစ်ခုကကျတော့ရိုးရိုးဟာလားဟိုဟာမျိုးရိုးရိုး ly ကတ်ရုံနဲ့မရတော့တဲ့ကောင်တွေအဲ့ကောင်တွေကျတော့ irregular adverb တွေလို့ခေါ်တယ် irregular တွေကျတော့ဥပမာ good ဆိုလို့ရှိရင်ဘာကိုပြောရလဲ well ကိုပြောင်းတာပဲအဲ့တော့ teacher ကြည့်ပါ adjective ဆိုလို့ရှိရင်ဘယ်ကိုသွားလဲ noun ကိုသွားတယ် adverb ဆိုလို့ရှိရင် verb ကိုသွားတယ်သူတို့ခုကြားထဲမှာလည်းဆက်ဆက်မှုရှိတယ် adjective ဘဝကနေပြီးတော့ adverb ပြောင်းပလိုက်လို့ရတယ်အဲ့မှာတို့ကစခုတစ်ခုဘာလို့လဲဆက်ဆက်နေတာကိုတွေ့ရတယ်เนาะ adverb တွေဟာလားเนาะ the same form of as adjective တခါလေကျရင် adjective နဲ့လာတူတဲ့ကောင်တွေရှိတယ် adjective နဲ့ adverb နဲ့တူတဲ့ကောင်တွေ same ဖြစ်တဲ့ကောင်တွေအဲ့တော့ adjective နဲ့ adverb နဲ့ same ဖြစ်တဲ့ကောင်တွေဒီစလုံးကြည့်လိုက်အဲ့ကောင်လည်း adjective ပဲအဲ့ကောင်လည်း adverb ပဲဒါပဲအဲ့တော့နည်းနည်းကြောင်တက်တယ်အဲ့တော့အဲ့ဒါလေးကြက်ထားပြီးပါတဲ့ဆိုတော့ဒီဟာတွေကဘာလို့ရမှာလဲဒါကြက်ရံနော်ကြက်ကြပေါ့ early ရယ် first ရယ် hard high hard ရယ် high ရယ် late ရယ် how low ရယ်ပြီးတော့ right ရယ် round ရယ်အဲ့တော့အဲ့ဒါတွေအကုန်လုံးဒီပါလဲ adjective လည်းဒါပဲ adverb လည်းဒါပဲတဲ့နော်အဲ့တော့ hard နဲ့ hardly ကတော့တစ်ခါလေးကြက်လို့ရှိရင် confuse ဖြစ်တတ်တယ်တဲ့ဒီကောင်တစ်ခုပေါ့နော်တဲ့ကြည့်ပါတဲ့ confuse ဆိုတာရှုပ်ထွေးတတ်တယ်တဲ့ hardly ကပါလဲ almost not ကိုပြောတာတဲ့ care လို့ပြောတာနော် almost not ဆိုမဖြစ်နိုင်လို့နီးပါလူမဖြစ်ဟောတော့လူ almost ကလူနီးပါမဖြစ်နိုင်ဘူးလို့ပြောတာလူနီးပါမဖြစ်နိုင်ဘူးဆိုတော့ခက်ခဲတယ်လို့ပြောတာခက်တယ်ပေါ့နော်ခဲတယ်လို့ပြောတာဒီကောင်ကျတော့ heart ကကျတော့ဘာကိုပြောအောင်ဆိုတော့တဲ့ a lot of energy နော် lot of energy ကိုပြောတာကြိုးစားတာပြော energy အပြည့်ကိုပြောတာ work hard ဆိုခက်ကြိုးစားတာမဟုတ်ဘူး energy အပြည့်နဲ့ကြိုးစားတယ်လို့ပြောတာတဲ့နော်နောက်ကျ hardly here ကျတော့ကြားခဲ့တယ်နေ့ကမကြားရဘူးတော်တော်မကြားရဘူးလို့ပြောတာနော်အဲ့တော့ hardly ကိုဒီမှာဗမာအပိတာမှာဟာလာဆရာတို့ခဏကြည့်မယ်H A R D hard ပြီးတော့ပြီးတဲ့ခါကျတော့ ly ကတ်ကြည့်လိုက် hardly အောင်ပါလို့ဆိုနေအနေငယ်ပဲတီလေးပဲတာတာလေးပဲတဲ့ပုတ်ကတီကာပဲတဲ့เนาะအဲ့လိုပြောတာလို့ယုံများတယ်အနိုင်တဲ့ I'm so tired I can hardly stay awake ငါသိပ်မောတဲ့ခါကျတော့လုံးဝဟာလားနိုးနေနိုင်အောင်မနေနိုင်တော့ဘူး stay awake မဖြစ်တော့ stay ဆိုတာရှိတာ awake ဆိုတာနိုးတာနိုးနေတဲ့အဖြစ်ကိုမရှိတော့ဘူးတဲ့အဲ့ဒါတော့အဲ့ဒါရောနိုးယုံတမယ်ပဲတဲ့เนาะမအိပ်ယုံတမယ်ပဲလို့ပြောတာပေါ့เนาะအဲ့တော့ကျတော့ဒီမှာကျတော့လည်းတူတူပဲ we can hardly afford to run a car ကားဝယ်ဖို့မတတ်နိုင်ပါကားဝယ်ဖို့အနိုင်နိုင်ပါဟဲ့ဒါမျိုးပေါ့เนาะအဲ့လိုဖြစ်တာတဲ့အဲ့တော့ hardly ဆိုတာအနိုင်နိုင်ပေါ့เนาะခဲတယ်ဖြစ်ခဲတယ်ဆိုတဲ့သဘောလေးပါတာပေါ့ there's hardly any milk left အမလေးဘာမှမရှိတော့ဘူးနည်းနည်းမှမရှိတော့ဘူးเนาะနည်းနည်းလေးများတော့မရှိတော့ဘူး hardly ဆိုတာအဲ့တော့အများကြီးပဲနည်းနည်းလေးပဲတီလေးပဲဒါလေးပုတ်ကလေးပဲเนาะအဲ့လိုမျိုးလေးရှိသေးတယ်အဲ့ဒါယုံနိုင်သမျှအဲ့လိုပြောအဲ့ဒါကြကန်တို့ကွတ်တွနဲ့ကြာရင်အဲ့ဒါနိုင်သမျှလို့ပြောအနိုင်လို့ဖြစ်သွားတယ်ကန်တို့ကွတ်နဲ့ကြာရင်ရိုးတန်းဆိုတော့အနေနဲ့မြနည်းငယ်မြမြည်သည့်အရာမြမြည်သည့်အခါမြအဲ့လိုမျိုးတွေဖြစ်သွားတော့တွေ့ရတယ်တဲ့เนาะဒါကတော့ general ကြည့်တာပါအဲ့တော့ဒီမှာပြန်ကြည့်ရင်ဒီမှာဆိုရင်ဘာလို့တိတ်ပဲရှိမလို့ဟောတော့ I can hardly နဲ့နည်းနည်းလေးတော့မကြားရ I can hardly hear you နည်းနည်းလေးပဲကြားရတယ်ဆိုတာကြားရုံလေးပဲမကြားရအောင်ပဲကြားခဲ့တယ်အဲ့လိုမျိုးနည်းနည်းနော်ခက်ခဲတယ်ဆိုတဲ့သဘောလေးလည်းဆောင်းသွားတာပေါ့နော်ဒါပေမဲ့ hard ကတော့ဒီမှာခက်ခဲတာမဟုတ်ဘူးဒီမှာကျတော့ဗာလဲဒီhardly ကခက်ခဲတာမဟုတ်ဘူးအဲ့လိုမျိုးပါ almost not ကိုပြောတာတဲ့နောက် hard ကမှာဗာဖြစ်တာလဲ a lot of energy တွေစိုက်ထုတ်ရတယ်တဲ့နော် using a lot of energy နော်ဒါမှပါမယ် sorry ဒီမှာ using မှာပါအောင်ပါနော် using a lot of energy ပါတယ်တဲ့နော်နောက်ကျတော့ adjectives that look like adverb adjective တွေရတယ်adverb လို့ပုံစံမျိုးရှိနေတာကောင်းလေဟောပြောင်းပြန်နှစ်ခုပြန်တင်တယ်သူက
adverb တွေက adjective လို့ရှိတာတွေပြီးတော့ adjective တွေက adverb လို့ရှိတာတွေမတူနော်ဒီမှာ adjective တွေက adverb လို့ရှိတဲ့ကောင်အဲ့ဒီကောင်တွေကဘာတွေလို့နဲ့ friendly တဲ့ friendly တဲ့အဲ့ကောင်ကြည့်လိုက်နော်တဲ့အဲ့ဒီကောင်တွေကတဲ့ ly ဆုံးထားတဲ့ကကြတော့ကြည့်လိုက်တော့ဘာဖြစ်လဲ ly ဆုံးထားတော့ adverb လို့ပဲတဲ့ဒါပေမဲ့ adverb မဟုတ်ဘူးဒီကောင်တွေကဘာလဲကောင်တွေက adjective တွေတဲ့ဒီကောင်တွေက adjective တွေဒီကောင် adjective နော်ကလေးအဲ့တော့ကြက်ပါတဲ့ဒီကောင်တွေ adjective တွေကြက်ပါ ly ဆုံးထားတော့ adjective များ let lovely တဲ့နော် lonely တဲ့ likely တဲ့ lively တဲ့ပြီးတော့ဗာလဲ silly တဲ့နော်ဒါ adjective တွေဖြစ်ပါတယ်တဲ့ဘာလဲဆုံးထားပဲမယ်လဲ adverb တွေဆုံးထားပဲမယ်လေအဲဒါလို့ဆိုရင်ဒါ ly ကတ်လိုက်လို့ဖြစ်တဲ့ပြဿနာတွေအကုန်လုံးရှင်းသွားပါပြီပေါ့မှာနော်ရှင်းသွားပြီဆိုတော့အခုကျတော့ frequency adverb လို့ခေါ်တယ် frequency ဆိုတာဗာလဲအချိန်နှုန်းကိုပြ frequency ဆိုတာအချိန်ယူတဲ့ကိုပြအချိန်ယူတဲ့ဆို percentage နဲ့ပြမယ် 0% ဆိုလို့ရှိရင်ဗာလဲ never 10% ဆိုရင်ဗာလဲ rarely 25% ဆိုရင် sometimes 75% often 90% usually always ကဘယ်လောက် 100% ဆိုတော့ always ကိုတချို့ dictionary မှာ always ကပုံများတယ် usually ကပုံများတယ်ညင်းကြတယ်ဒါပေမဲ့မှတ်ထားမှာက always ဒီ negative sense သွားတယ်ဘာလို့ usually ဒီ positive sense သွားတာကိုတွေ့ရတယ်နော် positive sense ရှိတယ်သူက positive ဟိုကောင် negative လို့သွားမကောင်းတဲ့ဘက်ကိုပြောတာမကြည့် people often think that the bats are birds နော်တချို့ကပြောတယ်တဲ့တချို့ကလူတွေကထင်85%တော့လူတွေထင်တယ်လို့ပြောတာဒီလား bats တွေကဆိုတာပြောဟိုကောင်လေး bats ဆိုဘာကောင်လဲမေ့သွားပြီလင်းလို့ဟုတ်တယ်လင်းလို့ရတဲ့ငှက်တွေဖြစ်တယ်တဲ့ but they are mammals ဆိုတာငှက်မဟုတ်ဘူးတဲ့ mammals တွေတဲ့ဒီလား mammals ဆိုတာလို့တိုက်တော်ပါလေတဲ့နော်ငှက်ဆိုတာငှက်ကမိုးပေါ်ပြန်တဲ့ကောင်လေးအဲဒါပေမဲ့အဲ့မှာဒီကောင်လေးက mammal အုပ်စုလိုမှပြန်ထည့်ရလို့တိုက်တော်ပါလေပို့လို့အဲ့တော့ 75% ဒီငှက်ကတော့လို့တိုက်တော်မဖြစ်ဘူးဘယ်ငှက်မှလုံးမစုံနော်လုံးမစုံဘူးလေဒါပေမဲ့ဒီကောင်ကလို့တိုက်တော်ပါပြန်နိုင်တယ်လို့တိုက်တော်ပါနော်အဲ့တော့ 75% ကလူတွေကတွေးတယ်ငှက်ကဒီကောင် birds တွေကပါလဲဒါငှက်အမျိုးအစားမဟုတ်ဘူးအဲ့ကောင်နဲ့ mammals တွေတဲ့နော်ဒါကြောင့်မလို့ဒီကောင်တွေရှိရတဲ့ယောဂတွေကငါတို့ရှင်မြန်ကူးတယ်လीနော်အဲ့ဒီခုကိုဗစ်တို့ဘာလို့ဆိုဒါလွလင်းတို့တွေပါလေချက်လာတာပဲလीနော်အဲ့ကနေလာတယ်ဘယ်လိုပြောမလဲ virus တွေလीနော်အဲ့တော့နောက်တစ်ခုကကျတော့ a painting often tells a story a painting ဒီကားတစ်ချက်ကတဲ့ဒီကားတစ်ချက်ကတဲ့ဘာကိုပြောလဲ85%နှုံးပြောတယ်တဲ့အဲ့လိုမျိုးနားလဲရမယ်အဲ့တော့ဒီကမှာ adjective တွေ adverb တွေဖတ်တဲ့ခါကျရင်နောက်ဖတ်တဲ့ခါကျရင်ဒီတန်းပြီးသွားတယ်ကလေးတွေကနောက်မှတ်ထားပြရမယ်အဲ့တော့ sometimes ဆိုဘယ်နှရာခိုင်နှုန်းကိုပြောနေတာနော်ကိုပြောနေတဲ့ရာခိုင်နှုန်းနဲ့ကိုချိန်ပြီးပြောအောင်ပေါ့နော်နောက်တစ်ခုကကျတော့ဒီမှာဂျားရဲကတ်မပေးနေပေါ့ဆရာရဲ့အဲ့ဆို65ရာခိုင်နှုန်းဆိုဘယ်လိုပြောမလဲတော့လာမမင်းနဲ့ပေါ့ကတိကတ်မလို့နဲ့ပေါ့ကိုကတော့နည်းနည်းတော့ကိုချိန်ရမှာပေါ့ဟုတ်တယ်မလားဒါဆရာတို့ကဒါ generalize ပြောတာလေနော် what sort of films do you usually go see နော်မင်းအမြဲတစေပါလို့သွားကြည့်လေအဲ့တော့ဘယ်လိုမျိုးရုပ်ရှင်မျိုးကိုသွားကြည့်လဲ cartoon films are usually entertaining cartoon films တွေကတော့အမြဲတမ်းဘာဖြစ်လဲ entertaining ဖြစ်တယ်နေရာတွေကိုကြည့်ပါသူက verb တွေရဲ့ရှေ့မှာနေတယ်သလားဒီမှာညာ entertaining ဆိုရင် main verb တွေရဲ့ရှေ့မှာနေတယ်သလား usually go ဆိုရှေ့မှာနေတယ်ဒီလားအဲကြောင့်မလို့သူတို့ကိုဘယ်လိုခေါ်လဲ frequency adverb တွေလို့ခေါ်တယ်အဲကောင်တွေကဆိုတော့ verb တွေရဲ့ရှေ့မှာပဲနေမယ် main verb တွေရဲ့ရှေ့မှာပဲနေမယ်ပြီးတော့ subject နဲ့ verb နဲ့ကြားမှာနေမယ်နောက်ပြီးတော့ verb to be ရဲ့နောက်မှာလိုက်မယ်နော်ပုံမှန်အားဖြင့်သူကရှင်းပြတာအဲ့လို verb to be ရဲ့နောက်မှာလိုက်တယ်နော်ပုံမှန်အပြင်ဆရာတို့မှတ်တာတော့ဗာလဲmain verb တွေရဲ့ရှေ့မှာထားလိုက်တာပါပဲနော်နောက်တစ်ခုကကျတော့ adjective နဲ့တူတဲ့ကောင် adjective နဲ့တူတယ်ဒါပေမဲ့ adjective လားဆိုလို့မဟုတ်နော် adjective ဟုတ်လားမဟုတ်ဘူး adjective တွေကဒါတွေပဲဘောအောင်နေပြောပြီးသွားပြီနော်ဘောမှာလည်းပြောပြီးသွားပြီ adjective ဆိုတာဗာလဲ adverb တွေမနေ့ကလည်းပြောပြီးသွားပြီဒါပေမဲ့ဒီနေ့ကအဲ့လိုအဲ့ဒါနဲ့မတူ intensify ရတယ် intensify လို့လည်းလို့ခေါ်တယ်နော်အဲ့ intensify မှာလည်းဗာကြည့်အောင်နော် gradable adjective တွေရှိဟိုတနေ့ကသွားတော့ gradable adjective ဆိုတာ grade လုပ်တဲ့ရတဲ့ကောင်တွေကြလို့ရှိရင်ဘာလို့ရလဲ gradable တွေမှာ gradable တွေမှာဘာတွေကမှာ very လို့ really လို့ extremely လို့ထည့်လို့ရတယ်နော်ဟုတ်တော့ sorry very နဲ့ extremely နဲ့ gradable တွေကဟုတ်တော့ non gradable ဆိုလို့ရှိရင်ဗာလဲ really လို့ဘာနဲ့သွားမှာလဲ really လို့နောက်တစ်ခုကဘာနဲ့သွားမှာလဲ absolutely လို့ဟုတ်လားဒါတွေနဲ့သွားမှာဆိုတော့ဆရာတို့ကမနေ့ကဟုတ်လားပြောလိုက်တယ်ဟောဒီမှာကြတော့ခါကြတော့ဒီမှာကြည့်လိုက်ပါဦးနော် adverb တွေကလည်းတဲ့ရှိတယ်တဲ့နော် adverb တွေကလည်းရှိတယ်အဲ့ adverb တွေကတဲ့လူကောင်းလေးတဲ့အဲ့ဒါအမှန်မှန်ဒါ adverb တွေမနေ့ကထည့်လိုက်တဲ့ကောင်တွေအဲ့ဒါလူတွေထင်တာဟုတ်လားဟိုတွေလို့ထင်တယ် adjective တွေထင်တာမဟုတ်ဘူးနော် adjective တွေရဲ့ရှေ့မှာလိုက်သွားတဲ့ကောင်တွေအဲ့ဒါ intensify လို့တဲ့ကောင်တွေ intensify ဆိုတာဘာမှလို့ပါလဲ intensify ဆိုတာထူးခြားမဟုတ်ဘူးအားပြင်းအောင်လုပ်တဲ့ကောင်တွေကိုပြောတာကိုအားပြင်းအောင်လုပ်တာဘာသူပြောရလဲကိုပြောတာအားပြင်းအောင်လုပ်ချင်အဲ့တော့ intensify လုပ်တယ်လို့ခေါ်တယ်အဲ့တော့ I think this film is really terrible the terrible ဆိုတဲ့အရာကိုထပ်ပြီးထည့်လိုက်တယ် really terrible very မပြောအောင်အဲ့နေရာမှာ very ထည့်လို့မရအောင်နော် very ထည့်လို့မရအောင်ဒါပေမဲ့ carefully ကြတော့ရတယ် carefully က careful ကြတော့ရတယ် careful ကဟာလာ तू က gradable ထဲမှာမပါအောင် view side တယ်ဆိုတော့ non gradable ထဲမှာမပါအောင်နော်အဲ့တော့မပါတဲ့အခါကျတော့သူ့ရှင်မှာပါလေ extremely careful နော် extremely carefully လို့သွားတယ်နော်အဲ့တော့ဒီညမှာ extremely ထည့်လို့ရ
အဲ့တော့မနေ့ကပြောတဲ့ lecture ကိုအိမ်မှာပြီးရင်ပြန်ပြီးတော့ဆွေးနွေးပါ gradable non gradable ကိုပြန်ဆွေးနွေးပါဒါမှမဟုတ်ဒီကောင်နဲ့နည်းနည်းလေးအဲ့မှာချိတ်ဆက်မှုရှိအောင်တွေ့ရအဲ့တော့ဒါတွေကဆွမ်းနာမနေ့ကပြင်လိုက်တဲ့ဟာတွေက very လို့ extremely လို့ really လို့ absolutely လို့ဒီဘာတွေတော့ intensifier များဖြစ်ကြတယ် absolutely တော့မပါဘူးဒီသုံးခုပဲဒါပေမဲ့ intensifier များဖြစ်ကြပါတယ်နော်သူကဒီသုံးခုပဲပြောတယ် absolutely ကတတ်ဖြစ်နေတယ် absolutely ကတော့ဒါအပြည့်အောင်လုပ်တာဟာပဲဒါပေမဲ့ intensifier ထဲမှာမထည့်ဘူးသူဒီသုံးခုပဲထည့်ပေးထားတာကိုတွေ့ရတယ်နော်သုံးလို့တော့အထူးသုံးလို့ရတယ်တော့တွေ့ရတယ်နော်ကဲနောက်တစ်ခုကကျတော့ to နဲ့ very နဲ့ to ကပါလေအလွန်ပြောတာ mean a lot ပဲ to ကကျတော့ more than is necessary very mean a lot more than necessary လိုတာတဲ့ပို့တယ် very ကကျတော့ပါလေအလွန်နဲ့ very အလွန်များတော့နော်လိုတာတဲ့ပို့တာနဲ့အလွန်များနဲ့တူလားဆိုတော့သိပြီပေါ့ဟုတ်လားကွဲအောင်ကြည့်ရမှာပေါ့နော် I am too tired လို့ပါတယ် I'm too tired ဆိုပါတယ် tired ဖြစ်တင်တာတဲ့ပို့နေလို့ပြောတာ I can't work anymore ဒါမှမဆက်မလုပ်နိုင်ဘူး It's a very interesting painting ဆိုတာအလွန်လို့ပြောတာအလွန်စိတ်ဝင်စားစရာကောင်းတဲ့ဟုတ်လားဗာဖြစ်လဲ painting လေးဖြစ်တယ်လို့ပြောတာ a lot လို့ပြောတာ a lot interesting လို့မရဘူးဒါကြောင့်မလို့ very interesting လို့ပြောတာ2ကကြောက်တော့ဘာနဲ့သုံးလဲဆိုတော့သူ့ကို describe လုပ်ဖို့ရတယ်နောက်ကနေပြီးတော့မှ to infinitive ကိုတွဲသုံးအောင်ပြရ to infinitive ဆိုတာဒီကောင်ပဲနော် to infinitive ဒီကောင်နဲ့တွဲသုံးအောင်တွေ့ရတယ်ဒါကြောင့်ပြီးတော့မှ why something is not possible ဒါဘာကြောင့်မဖြစ်နိုင်ဘူးဆိုတော့ရှင်းပြရတဲ့ to infinitive ကိုထည့်ရနောက်က2ကနော် I'm too tired adjective ထည့်လိုက်တယ်ပြီးတော့မှ to work အဲ့တော့အလုပ်လုပ်ဖို့ကမဖြစ်နိုင်တော့အပေါ်မှာ sentence ကိုရေးတယ် I'm too tired I can't work anymore အဲ့ဒါကိုနောက်ထပ်တစ်မျိုးဘယ်လိုပြောလို့ရတော့ I'm too tired to work ဆက်ပြီးအလုပ်လုပ်ဖို့မဖြစ်နိုင်တော့ဘူးတဲ့နော်မောတယ်တဲ့လို့အဲ့တော့ဒီ2ကိုဘာကြောင့်ထည့်ရအောင်ဆိုတော့2နောက်က to infinitive ကိုလိုက်ရတယ်2ဆိုတာဘာကိုလုပ်မယ်ဆိုတဲ့အဲ့ဒီ adjective ကဘာကိုဖြစ်တယ်ဆိုတဲ့ဟာကိုရှင်းပြတဲ့ဟာတစ်ခုထည့်ပေးရတယ်နော်ဒါပဲနော်ဒါ 2 နဲ့ very နဲ့လောက်ကြီးလည်းမခက်ဘူးအဲ့တော့အဲ့ဒါကိုခဏလေးရှောင်ပါမယ်နော်နောက်တစ်ခုက well ရယ် ill ရယ် bad ရယ် badly နော် well နဲ့ bad က badly ရကြတော့ adverb တွေဖြစ်ပါတယ် well ဆိုတော့ badly ဒါပြောခဲ့ပြီးသား good ရယ်ပါလေ good ရယ် adjective adverb ကဟုတ်လား well ပေါ့နော် bad ရယ်ဆိုတာကဗာလဲ bad ရယ် adverb က badly လေဒါကိုပြောတာပါသူကဒီ action တွေကတခုဒီ actions ကိုပဲပြောတယ်သူက actions ရဲ့ performance ကိုပြတယ်she writes well သူ action ရေးတာကိုကောင်းကောင်းလုပ်တယ်ဆိုရင် well အဲ့သူ့ရဲ့ performance ကမကောင်းဆိုရင် badly ဒါပဲအဲ့တော့ he plays tennis badly ဒါ okay နော်နောက်တစ်ခုဒီ well နဲ့ ill နဲ့အဲ့ကြတွဲလို့ဆိုရင်အဲ့ကောင်တွေက adjective ဖြစ်တယ်တဲ့ဘာကိုပြောရလဲကျမ်းမာရေးကိုပြောတာတဲ့ဒီကောင်ကနေကောင်းတာဆိုလို့ရတယ် feeling well နဲ့ပြောတယ်လीနော်အဲ့ဒါလေ feeling well don't feel နဲ့တွဲသုံးတယ်ကဲဦးမဖုန်းလာနေအောင်အဲ့တော့ဘာနဲ့တွဲသုံးလဲ feel နဲ့တွဲသုံးတယ် feel well နေကောင်းတယ် ill ကကျတော့ look ill look နဲ့တွဲသုံးတယ် look ill feel ill လည်းပြောပါတယ်နော် feel ill လည်း look well လို့လည်းပြောပါတယ်နော်အဲ့လိုအမျိုးမျိုးပြောလို့ရပါတယ်နောက်တစ်ခုကကျတော့ဒီကောင်နေရတဲ့နောက်တစ်ခုကကျတော့ပါတယ်နော် verb တွေကတဲ့ look တို့တဲ့ seems တို့တဲ့ feel တို့အဲ့ဒီကောင်တွေရှိတယ်တဲ့မနေ့ကလည်းသင်ထားပြီးသားနော်အဲ့ဒီကောင်တွေရတဲ့ဘာလို့ do not use နော် we do not use an adverb တဲ့အဲ့ဒီကောင်တွေကိုတဲ့ adverb တွေနေနဲ့ဟုတ်လားနော် verb တွေကအဲ့လို verb တွေနဲ့ဆိုလို့ရှိရင်ကျွန်တော်တို့က adverb တွေနဲ့တွဲမသုံးဘူးတဲ့အဲ့ဒါသူကဒါပြောင်းပြန်လဲပြောတာဒီလိုမှတ်ရတယ်သူ့ကိုဘယ်လိုဒီလိုမှတ်ရမလဲ look တို့နောက်တစ်ခုကကျတော့မကျန်း seems တို့နောက်တစ်ခုကကျတော့ feel တို့အဲ့ကောင်တွေက copula verb လို့ခေါ်တယ်အဲ့ကောင်တွေက copula verb လို့ခေါ်တယ်သူက verb to be နဲ့တော့တူတယ်နော်မနေ့ကလည်းပြောပြီးသားအဲ့ကောင်တော့ကဘာပဲလိုက်တော့ adjective ပဲလိုက်တယ်ဒီမှာ adverb မလာဘူးလို့ပြောတာဒါဘာမှမထူးစားဘူးနော် this fish smells bad that's look good ဒါပဲတောက်က adjective ပဲလိုက်မယ် adverb မလိုက်ဘူးလေတွားကောင်ပဲမှားမှာကွာလို့ well နဲ့ badly နဲ့ဆိုရင်အဲ့ကောင် adverb ပဲတကယ်လို့ well နဲ့ ill နဲ့ဆိုအဲ့ကောင်နေကောင်းတာကျမ်းမာရေးကိုပြောတဲ့ adjective ဖြစ်သွားပြီနော်အဲ့တော့ well ကိုပဲကြည့်လိုက်အောင် well မှာလည်းဒီမှာအပေါ်မှာလည်းပြောထားပြီးသားလေဒီမှာမြင်ဘူးလားအဲ့တော့ adjective လည်းသူ့ကြည့်လိုက်လို့ရှိရင် adjective လည်းဒါပဲ adverb လည်းဒါပဲဆိုပြောတာဒီမမြင်လား adjective လည်းဒါပဲ adverb လည်းဒါပဲဖြစ်နေတာပေါ့နော်အဲ့တော့အဲ့နှစ်ခုက point တတ်တယ်ရောင်းမလို့ဒီကောင်လေးတွေကိုဘာလို့အောင်လဲပြန်ကြည့်ပါဒါပဲအဲ့တော့ဆရာတို့ပြောပြတဲ့အပိုင်းလေးတွေကဒါအကုန်ပါပဲအဲ့ဒါလေးကိုတစ်ခေါက်ဘာလို့အောင်လဲပြန်ကြည့်ပြီးပါနော်အဲ့တော့ဒါလေးကို screenshot လုပ်ရိုက်ပြီးတော့ပို့ပေးလိုက်မယ်နော်